မလာသေးဘူးလားမြ мян လာနော်နောက်မကြစေနဲ့ပြီးတော့ရောက်လာရင်လည်းဟိုတကောက်ကလူမမရှိမှဂလန်ကဆန်တွေမလုပ်ပါနဲ့ဦးမင်းထွေးရဲ့စိတ်ထဲမှာမင်းကိုနေရာပေးချင်လောင်မင်းကစူးစမ်းပြရမှာလေသဘောပေါက်ရလားဟဲ့ဒီမင်းစိတ်ထင်ရရှောက်မလုပ်နဲ့နော်မမီဒါပဲပြောမယ်အမမမီရဲ့အမဒါပဲမလားအဲ့ဒါပဲတာခဏနေထွက်လာမယ Ready, Bella. Ready, ready. That's it, Tom. Tom. Canon Plus ကိုကြည့်ရှုနေကြရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ဘိုးတို့ဒီရင်သေးကြွေရဲ့ကြေတဖွဲ့သားလုံးကဒီဇက်ကားလေးကိုအများကြီးစူးစမ်းအထောက်ပြီးရိုက်ကူးနေကြပါတယ်။ပိုရိုးရဲ့စူးစမ်းအထောက်မှုကို Canon Plus တရားဝင် Channel များမှသာကြည့်ရှုပေးခြင်းဖြင့်အားပေးကြပါလို့ပိုကမေတ္တာရက်ခံစေပါတယ်။ဒါကြောင့်ပိုရိုးရဲ့ရင်ထဲကြွေရဲ့ကျဲဇက်ကားလေးကို Canon Plus ဇလန်း Channel နဲ့ Canon Plus Application တို့ကသာကြည့်ရှုပေးဖို့အတွက်မေတ္တာရက်ခံပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ဘလို့လဲ Harry ဒီနေ့အမေနဲ့ပိုင်းတက်လာနေပြီဟုတ်တယ်ကိုရဆစ်ရှုပ်အဆူရှုပ်ဩအဲ့လိုတော့လဲမတွေးပါနဲ့ Harry ရဲ့အန်နီရိုစီကညီလေးပေါ်မှာအများကြီးညှို့လင့်ထားတယ်ပါပါတယ်အဲ့အကြောင်းမို့လဲညီလေးကို तू ကပူပြီးတော့ဖြစ်ထွန်းစေချင်လို့ဒီလိုပဲပြောတာနေပါပါညီလေးကခွေးပြောညီလေးနားရတယ်ခါရကြောက်လဲမိမတွေအကောင်းဆုံးဆိုရရညီလေးတို့တော့အကောင်းဆုံးဖြစ်ချင်မှဖြစ်တာလေညီမတို့ရဲ့ဘဝကိုမိမတွေကနားနေပြီးပြောကိုကြိုက်တာကိုလုံးဖို့ရွေးချယ်ပြီးပေးတယ်လို့ထင်တယ်ညီတို့ကနေမောင်းနေတာအာဟယ်ရီဟမ်မင်းရဲ့စကားရလာလာရတာကွာဟမ်ဘိုးကြီးအောင်ညီလေးစီကနေစကားလေးပြန်သင်ရမလို့ဖြစ်နေပြီ။အော်ညီလေးရဲ့လူကြီးနဲ့လူငယ်စမ်းဒီလိုပဲဖြစ်ဆက်ဆက်သဘောထားဝဲလွဲလာခဲ့တာလေ။ခုချိန်ဒီပဲလေညီလေးရဲ့အေးအမေဆိုရင်ကကိုရဲ့သားသမီးတိုင်းအကောင်းဆုံးဖြစ်စေချင်ကြတာဒါတမတာပဲညီလေးရဲ့ဘူကြီးမကအမေရှိတော့တကယ်လို့အမေသာရှိခဲ့မယ်ဆိုပြီးရဘူကြီးအမေခိုင်းတဲ့ထိုင်ကိုတလုပ်ပါအဲ့ဒီညီလေးမကဘူချိန်မှာပဲရှိနေသေးတယ်ဆိုတော့တကူတယ်တဲ့ဘိုးရဲ့ညီလေးကဘာပေါ်မှာကြံအောင်ဆိုတာဖြစ်နေပါလားအမေလူကြောက်လေဘိုးကြီးကစကားပြောချောလို့ပါလားမင်းကလူကွာချောမှာဘောငါမင်းခင်သေးလိုက်တာကွာငါတို့ကခုကညီကိုနှစ်ယောက်တည်းကားပေါ်မှာလွတ်လွတ်လပ်လပ်ပြောတာလားလေဟယ်ရီရဲ့ငါလေအဲ့တစိမ့်နေတွေ့ရင်သာပရက်ရှာတွေများစတက်စ်တွေများပြီးတော့စကားပိုပြီးထစ်သွားတာကွာဒီလိုချင်းနေမျိုးကတော့ငါစကားကိုကောင်းကောင်းပြောနိုင်ပါတယ်ဟယ်ရီကမင်းကထင်သေးတာကွာ
ဟုတ်တာကိုရအဲ့ဆိုပြန်ပြောကြည့်ပါလူကြီးနဲ့လူငယ်ဆိုတာဘယ်လိုကိုရဟာဟဲ့ရီဟာဟဲ့ရီမလုံးနဲ့မလုံးနဲ့မလုံးနဲ့ဟဲ့ရီမလုံးနဲ့အဲ့ဒါဘဲကအမွေးအွားရုပ်တရားယူလာလဲကွာဟဲ့ရီဟာဘယ်လိုပါလဲဟဲ့ရီစတယ်ရောက်ငါတကယ်ကားမောင်းနေအနေရှိတယ်ဟဲ့ရီဘယ်လိုပါလဲကွာဟာဘယ်ပြောကြည့်ပါဦးကိုရအမွေးနဲ့ဘယ်လို ပြောလို့မရတော့ငါတကယ်ပြောလို့မရတော့အဲ့ရုပ်ရုပ်မိမထားလိုက်ပါကွာတောင်းလွှဲလဲတို့ပြလိုက်မတို့ပြပါဘူးကိုရဟာဒီလူကြီးနဲ့လူကမလုပ်ပါနဲ့ဘယ်လိုလဲဆိုတာပြန်ပြောပါဦးကိုမလုပ်ပါနဲ့ကွာဟဲ့ဒီငါတကယ်မရလို့ပါဟဲ့ဒီဟာဟဲ့ဒီကားလာတယ်ဟာဒီကလေးကတော့ကြီးလေးရဲ့ဥပမာထားလိုက်ပါကွာကိုကြီးတောင်းရမှာလေကိုကြီးကစကားပြောအရေးချောင်းနေတာဟိုအဲ့ကြောင့်ပြန်ပြောကြည့်တယ်ဟုတ
မချောတော့ဘူးကွာဝင်းခန့်နဲ့ငါလက်ချင်းရှိလို့ပါလို့ပါနဲ့နေရည်တောင်းရပါလေကွာထားထားလိုက်ပါတော့ကွာအဲ့ဒါကမြန်မြန်ဆန်ဆန်ဆုံးဖြတ်ချက်ချလိုက်လို့ဒယ်လီရုပ်လုပ်ငန်းကြီးအောင်မြင်တာကဲခုဆိုကြည့်လေ project တစ်ခုလည်းအောင်မြင်တယ် product လည်းပေါက်သွားတယ်ဟမ်မဟုတ်ဘူးလားကဒယ်လီကတော့တောက်ချီချီဟုတ်တယ်နော်ဒယ်လီဘိုးကြီးက business sense ကိုရှိရကဲချီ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 ตาเอลิสเสร็จบิจูกะวะเดเรียกัมมูนิโคโลนโอตาเลเตโอปองอาซาซีดาตาโอเดเรียสิชาเยตาเดเรมกะเสร็จบิจูซาเมโซยเอเรโรกัมเปียปูบิโออองเมียวมาเดเรียงจีตาบิดาเตียจานวะรอดีโลเรมาจูซาจานวะเอ๊ะบาผิดโลเลตาကိုယ်တက်ဆေးစားမကဒေးဒီကိုကြိုးစားပေးမယ်လို့ပြောတာပါ။အော်။တာကြီးရဲ့မင်းရလေချောပါလေဆိုမှရေမချိုးရသေးဘူးလို့ဖြစ်နေပြီ။ကိုမင်းမ LS တက်ပြီးကြိုးစားတာလား။ဟောရီယာကိုကြီးရဲ့မမီတို့ရဲ့ကြိုးစားခဲ့လို့ကုလိုချင်းနေရောက်လာတာပေါ့။နောက်စတားငယ်လေးပါပါလာတော့ပါကိုကြီးစားငယ်လေးကိုလည်းလုတ်ပိုင်ကိုလည်းခွဲပေးရမယ်နော်ပြရမှာပေါ့အခုသားအဲလစ်ကိုချီကျူးတယ်ဆိုတာလေသူ့ရဲ့အောင်မြင်မှုတွေအတွက်ကိုကြီးကချီကျူးနေတာပေါ့လိုစီဘလောက်တော်တယ်ဆိုတာလေကိုကြီးသိပါပြီသားလိုစီတော်လို့ကိုကြီးမစီလာတက်ယူပေးတာလေ Cheers